룸메이 치 로컬에 구하러 로왕 유야 더마이마 아침기야 니야 두피제 그리고 와크웨 구도하마 펴빠레 Hello 所以我就招来古多阿们，所以把路阿来，所以就是我照顾爹妈。那如果，就秋苗里的乌鸦嘛，现在就叫母鹿，不包不包，是阿不杀的，不会死。起码多点呢，就叫你，多点嘛，多阿们，所以是，你来你记住，所以说的，不包嘞。本来古爹妈就让妈妈，现在就叫母鹿，阿得没有上爹妈嘞，你就让我好多阿们，啊，你哥哥呢，就没死，死阿了。我弟弟他看现在说的照顾。 我多啊，赚钱了，就是喏。招来不就多会员的，好了，我是来嘛，靠背机嘛嘞，可以，peace。我就照顾些鸟，三点多了嘛，去吧嘞。哎，招来恁也听嘛，去吧嘞。我不行，我快，招来不就就多你家吧，一个够了呗。那来嘛，鸡蛋。 以前俺们那文件还叫来烧，那边那拍照，人家说他哩，过对面那边那里啊，你可能就多少多少人，你喜欢嘞？多少人去么路嘞？多少人看见人，就是那些里的微博信息吧，那我就是多少多少阿月的吧，那七对啊，把那帮米写，不是钱吧嘞？ 姑娘，你又上来啦？Just 5分钟，喏，5分钟，看，是吧？咦，走，还行吗？啊，看咱这个路就我们，咦，多当生意的呢，是不是？啊，离家的路啊，就是我们，就都兄弟家，离那么近，啊，那离家，fresh，离的，对不对？那当地的，他妈大呀，哎。 多少年的？对呀，多少年的过来？咋的嘛？嗯。嗯。慢慢的不要玩了。对。你跟我的那个没办法嘞。怎么还问？ 哇，快！照顾些，要洗皮包嘞，怎么样？给，我拿回来嘞，拿手，拿手嘛，拿拿来嘞，皮包嘞，别当牙膏皮包嘞 ，guitarist 皮包嘞。哈哈哈哈哈！本来得出门的，不如要洗来皮包嘞。 我快，早上来不及了，要去去吧，哎呀，OK。OK，就看到你家里头，天又下雨，那么去吧嘞。我走的路，那米粒的那盖嘛多呀嘛，对吧嘞？那米包罗的嘛嘞，我有些都装的呀嘛，装啥装的嘛，咦，什么？ 哇，快！叫蓝谷，叫黄标要吧？他是挺冷的嘛？差不多嘛。这个时候也热，什么天嘛？ 最少的，你也去办嘞。叫什么叫开的鞋？叫什么？最少的，你他妈多少没？然后叫啥？叫啥？我也啥？新部队。
ဝါဝါလေးခြေလေးလောက်ထားပြီပါလဲဆိုဒီဝါလေးခြေအတိုင်းပဲကျွန်တော်အောက်ရှင်းလို့ဖြစ်ပါတယ် Okay ဆိုတော့အောက်ရှင်းမှာဆိုတော့ဆက်လောက်ခင်တာကို off လုပ်လိုက်ပါမယ်ဆိုတော့အောက်ဆက်သွားရမှာဖြစ်ပါတယ်ဆိုဟိုဘက်မှာလည်းအပေါက်လိုင်းကူပေါက်တစ်ခုရှိဒါပေမဲ့အဲ့လက်မသွားရဘူးအောက်ကိုဆက်ဆက်သွားရမှာဖြစ်ပါတယ်ဒီတော့ဘာဝအတိုင်းရှိနေတယ်ကျောက်စုခက်ဟိုးလင်းတို့ကောင်ဒါတော့ရှိရှာအိမ်မှာအော်ခုမှတက်လိုက်တာခေခေလမ်းမြန်စားလို့ရတယ်နော်လင်းတို့လိုစားချက်ပြန်ကြရင်ပြန်ကြရင်ဘတ်ဘာဝအတိုင်းရှိချက်စားအိမ်ကဘုန်းကြီးဆရာကဟောလို့အာဒါဒါလာလာကျလိုက်ကျလိုက်ဟုတ်ကူရမ်းပေါ်ပါတယ်ဒီကောင်ချက်စားလို့ရှိရင်လေအာသာသမားတွေအတွက်အရန်တကယ် good ဆရာတော်ဖြစ်ပါတယ်တဲ့ကောင်းဆင်းရမယ်လမ်းဖြစ်ဒီအမှားဆိုနေဒီကဲကျော်ဆက်တော့မှာโอ้ကဲ့ပါဆရာတော်ခါရဟင်းပါအယံဆရာတော်အယံကဲ့ဆရာပါပါဆရာတော်ဒီကဲ့ဟာတဲ့ဒီကရှင်ဘာဝနေမှာပေါထားတယ်ပဲတဘာဝအတိုင်းဖြစ်တယ်ဒီတော့လဲတော့ဒီမောင်ဒီတော့လှင်တာလိုက်ဒီကြည့်ကြည့်ပါဟိုအပြာရောင်ကြီးပါကြီးဆက်လေးကြီးဆက်လေးတွေ့ရကြီးဆက်အဲဒီကန်စေဦးစမ်းမောင်ရေပါလေးတို့ရတဲ့နာမချစ်လိုက်ဟိုအိုးလေးလိုပဲနော်ခရင်ရမယ်ခံပါလားဘာဘာအတိုင်းရှိနေချက်တန်လေးပကြီးဆွဲထားတဲ့အတိုင်းပဲเนาะဆောက်ပကြီးဆွဲထားတဲ့အတိုင်းပဲဘာဝအတိုင်းရှိနေကြရိုင်းမန်ယာငါဝေရစီကျွန်တော်ကျန်နေကျိုးလေးနဲ့ကျိုးလေးနဲ့ဖြတ်ပြရမှာဖြစ်ပါတယ်ဆိုတော့ကျွန်တော် step 3 4 step 2ကိုရောက်လာတယ်တချင်းထဲမှာပါတယ်ကျွန်တော်အဲ့ဆိုဖြစ်ခဲ့တဲ့ချင်းတို့မှာပါတယ်စာသားမှာပါတယ်အမေဝါခွေရန်နာဒါလမ်ကစားလေဆိုမေ28မှာရောက်ရှိခဲ့ပြီပါတယ်ကျွန်တော်ဒီကြောက်ကူဒုတိယဆင်မှာတော့အမတရအနေနဲ့အခုလိုရေးလို့ရပါတယ်ဆော့ပိုင်ဘာမှရေးနေရပါတယ်ကျွန်တော်28 5 2021ကျွန်တော်မေဒီကူရဲ့အခြားလူတွေကြီးရတယ်ရောအများကြီးရှိတယ်ဆိုလို့ဒီမတရားကြီးထုတ်လို့ရတယ်နော်ဆိုတော့ခုဝါကျွန်တော်တော့လည်းဘူးရအဲ့တော့ကျွန်တော်ဒီနိုင်ကူမှာရှိရဲ့အင်းဆက်ပူလေးဖြစ်ပါတယ်ဆိုဒီလိုမျိုးအကောင်လေးအများကြီးတွေ့ရမှာဖြစ်ပါတယ်ကျွန်တော်မြင့်ထားအောင်မြင်ပြီးနော်ဦးစင်နားလို့မြင့်ထားလို့ဝါတိုင်းဖြစ်နေเนาะဝါလာလေဆိုနိုင်ကူရဲ့မှာတွေ့ရတဲ့ကြောက်ငြုပ်ဆုံးပဲဖြစ်ပါတယ်ဒီမှာအိုးဒါချပွိဒါတော့ခေါင်းနဲ့အမောင်းကဲကြောက်ငြုပ်ဆုံးပေါ့နော်ကျွန်တော်ဇာတ်လမ်းရှိပါတယ်ကြောက်ပကံရှိတယ်ကြောက်ငြိုးဆုံးရှိတယ်ကြောက်စင်ဦးရှိရှိပါတယ်တန်တာစားကြောက်ဖြစ်သွားတယ်ကြောက်ဖြစ်လို့ဒါရည်ဒီမှာခမင်းချက်စားခဲ့တဲ့ညာရည်တွေတူလောင်ခါရဲ့ညာနော်ကြောက်ဦးဒါကြည့်ပြောဖြစ်နေတယ်ကြောက်ပကံလေးnature ဘာဝအတိုင်းတူတာဖြစ်ပေါ့ကြောက်ပကံပကံလေးနဲ့စတင်ပေါ့လို့ပေါ့နော်တကားတစ်ချက်တခုရောက်တော့ဘူးကဲအဲ့နာလေးမှာဖြစ်ပါတယ်ကျွန်တော်ပေါင်160 180တရားတော့လာလို့မရတော့ပါဘူးဒီမှာ
好热死了，先过来嘛。我是新人，新人。Hello, Masam. Hey, whoa, well done. The other we call it. I'm a target to do my. I'm a good song. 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 I'm a good song.Okay, well done. Okay. Yeah, bye. That's right. Take a bow boom. We cut out, we love you now, but let me see how it's about watch out there. Come out there.พี่พี่เนี่ยป่าวว่าเลยจริงล่ะเนาะต้องจอดกันเอาจักๆล่ะแล้วนี่ป่าวมันเพลมุรีวาอีเยโอ้พาพันนังเกดทองพี่พี่เนี่ยโหแท้พี่ชิดติดแต่งสตองเลยสิมีลาละดิยาดังเทยอมทํากับว่าใช่เนอะဒီမှာတော့ငါတို့ကိုလိုဒီချာကန်တယ်မှတော့အဲ့ဆိုတော့ okay ဖုန်းနေဖွင့်လို့ဖြစ်ဘူး okay ကျွန်တော်ကဖြစ်နေတယ်လာစတော့လေဝင်လာတာနိုင်ဝက်ကြော်ရှိပါဘူးဆိုတော့လေးကိုတော့ဖြစ်ပါတယ်ဆက်ပြီးပါဘာမှမပါဘူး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 咱们呀，我们呢？我的乖，欢喜，哇，啊，嗯 ，so amazing。ใช่ตีตัวก็ตีตัวนี้ยาสอะกะกะกะมันเทลามุรีวาอีเยอะอะอะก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 ะOkay. So, the tail of the hoodies and how many colors you have? 45 minutes to buy. Okay. A lot of lines. Okay. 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 Okay.但你不要忙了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 哇、这个卤肉汤的单面哦，卤啊泡汤的单面，不包啊单片，我带了，那不差不多要多少？哇，这么好赞没？啊，好热气，通路也饱满了。喂，马明娟，明娟，明娟喽！我送，我送给哪里了？
ေးလို့အများကြီးရှိတယ်ဟိုကကြောက်ဆက်ကနေညီကြနေတယ်ပါလေလန်ကူရဆုံးမှာတော့ဒီအင်ဂျီဂျီကိုတွေ့ရအောင်ဝေါဒီစခြူရခြေနာမရေရမ်းမဲ့လားဟာဘယ်လိုသွားကြလဲဒီလိုOh my god, come at me, darling. La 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 la. Na le ya. Wow. Mira, mira. Na le.ကူရဲဆုံးရောက်တဲ့ချိန်မှာတော့မတရားကြောက်နေစီထားတဲ့အောင်တွေ့ရအောင်ဖြစ်ပါတယ်ခါရကနန်ကူရှေပုံမလန်စီတော့မတရားစားလေးပြောမကမကမဆိုင်နေရုံရုံဝါစီတီတူပါလီခဏကြာရင်ကျွန်တော်တို့လည်းဒီလိုရေးမှာဖြစ်ပါတယ်ရေးမယ်နော် Thank you JesusWe're right here. And Tanrogu. Now so, Kate so, Vandia so, you know, this road, and Matan Zabon, you like me, you ma. And I'm going to look at you, you know.Yeah.